아니 왜잖아 시나와 라일레 시야 ตัวเสียเราชื่อน้องเราก็ข้าวมาเราไม่ได้อยู่ซื้อไปแล้วจับไปช่วยอะไรชื่อมาเยอะเลยเลยชื่อเกษตรไม่ชื่อใครเลยสิเนาะชื่อโลเวทีเนี่ยลืมไปทาบาแล้วตัวเลยทาตัวเนี่ยชื่อตัวอะไรเนี่ยชื่อเนี่ยเจ้าเราดิรู้สึกว่าจะมาเรียนตัวที่นี่ทาบาทาวันนี้มีซื้อไปแล้วแล้วก็ดิมาทาวันนี้ดีกว่าเลยอยากให้เขาที่ไปมาสิครับเนี่ยแล้วเราดิกระโดดมาเลยสุดสกายเนี่ยพัฒน์ไปแล้วเจ้าเราจะชิงว่า แมชปฏิรูปเยอะเลยแมชปฏิรูปทำไปเถอะฉันเลยสาเลยโบจ้าฮะช่วยผมเยอะแล้วผมบอกว่าแมชปฏิรูปโบจ้าฮัลโหลอาลูเรียวชินเอาเนี่ยมาเทขายอาลูเรียเอามาชินเอาตะคุเดมาชีเนี่ยมันตะลุงสีชีเนี่ย ไอ้อาลูเรียอยู่พี่แล้วเปี่ยวพี่แล้วทาวน์นี้เหนไล่ออกมาแมชปฏิรูปขึ้นตัวไอ้แมชปฏิรูปขึ้นตัวเนี่ยคําว่าอาลูเรียตะลุงชี้ชินน่ะบ่ก็อกงลงย่อพี่แล้วล่ะเบลงอ่ะเบหามันไม่ติดหรอกไอ้หลุขึ้นตัวแล้วตะลุงตัวเนี่ยผิดเลยสวยตะโบอ่ะไอ้แมชปฏิรูปขึ้นตัวโบซะ แต่แม้จะรู้ดีเนี่ยยายอ่ะชินเอาเนี่ยอาลูเนี่ยเสร็จมาไม่ใช่ดิเดี๋ยวเราจะคุยเรื่องมาดูชินได้เลยเออตัวเนี่ยตัวอะไรกูเว้ยเออจะช่วยอะไรชินลาชินนี่ละอาลูอยู่เยอะเลยไม่สู้มีเดียวสู้มีเยอะมาเลยพี่รู้ปะล่ะไม่สู้มีเลยพี่รู้ปะไม่สู้มีเลยอ่ะเออกระเชียร์อะไรกระเชียร์เลี้ยวบอกนี่ละไม่รู้กระเชียร์เนี่ยเดี๋ยวมียายจะไงเข้ามาไอ้ยังอะไรกินเหล้าบอกกินในสู้มีเราไปที่ดูกินในเชียร์เราบอกเข็งละ เนี่ยเลยเชี่ยวเลยเออแล้วตะกาลิเจ้าดุริยาชิดาชิดีพี่โรมาคุณน่ะเปล่าตะลุงจีนสีชิดีเลยตัวสาวเดี๋ยวเมียเจ้าเนี่ยเมียเนี่ยมาอตุดูพยาชิโกนี่เลยตะนิ่งไม่มาดูพยาชิโกนี่เลยแต่ไม่แม้บาชิดีได้ตะเลสุรุษิเตี่ยวก้าวซ้ายเตี่ยวก็วางไม่เอาไหนอยู่เช่นนี้เตี่ยวดุขะยอกเนี่ยเตี่ยวก็เจ็บพี่เดียวนี่ล่ะแล้วเช่นนี้ล่ะ เอ้าคุณน่ะเปล่าตะลุงตะวะเลยตะโบมาสั่งนี้ลูกเดี๋ยวคุณเนี่ยพยายามตุนแต่นี่เลยลูกเนี่ยเตียวๆตะคู่ดุขะขึ้นเนี่ยตะเรียนจ้าลูกสิเองเนี่ยมาเจ็บพี่ชินน่ะดิมาบีบาเออตะมาทําน้ําจืดล่ะตะคู่เหรอล่ะก้าวนี่ตะรอสิเนี่ยมาเจ็บพี่รอชินน่ะดีล่ะ ตะเกรอขึ้นตรงไหนดีแน่จุนว่ากูอินกาจีนโหลญีญีจรเอ๋ดีญาเบ้ละกะตะคุกุเลอโหลดันยายะไปเบ้ละกะบ่เปียวนายอยู่เว้ยเบ้ละกะซี้แท้ไปอ่ะอ้าดิกะมีญีญีมันมีราที่บีตะนาเปียวไล่กะซะบ่ชื่ออูเอล่ะขึ้นตรงไหนกูอินกาจีนเนี่ยตะโบกูก้าวทุกข์ดิมาตะคุกุนี้ออกมาชื่อได้กูอินกาจีนเนี่ยตะโบเดี๋ยวตะลุงตัวเนี่ยผิดแต่ลูกเนี่ยตะโบหา เตี้ยวก้าวซ้ายเตี้ยวก้าววันเดียวชินแล้วไปดูเตี้ยวดุขะผิดดีเลยตะเดียนชายเลยเตี้ยวก้าขันซานาเลยไปเลยอาเมนเตี้ยวดุขะอย่างเตี้ยวก้าเจ็บดีวันตาเลยบ่ฮู้เตี้ยวก้าวซ้ายเลยเตี้ยวก้าเจ็บดีว่ามนาลุผิดดีล่ะบ่ฮู้เอ้อล่ะตะลุงตัวเลยผิดชินเลยบ่ฮู้เอ้อไอ้ตะลุงตัวเลยผิดปุญญ์ลูกก็ลุอยู่เลยไม่อยากบ่ลุเลยไม่อยากสอดีนี้จรอ เราเป็นนักบวชสมบูรณ์เลยค่ะมาเลยสิ่งที่เราต้องบอกว่ามาเลยเราเสียเราอารมณ์ท่าพี่เรามาจะรู้นิสัยยาที่เราเนี่ยเดียวขั้นที่นี่เลยเว้ยที่เราเนี่ยเดียวอยู่นู้นเสียเตียงก้าวซ้ายจะต้องวันเดียวมาเลยอาเมนก้าวเดียวไล่นู้นเสียเอาไปเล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 ยเอ
ตีนก้อนสั่นจนเราวันตาเลยเนาะเฮ้ยแกตีนก้อนสั่นจนเราวันตาเลยเนาะเฮ้ยแกตีนก้อนสั่นจนเราวันตาเลยโอเคเนี่ยเนี่ย
너 강사 비로 시부아리 피리 비로 따미리 꽈미야 비로 치과라라고 완벽 말해. 그래 그게 나이로 완벽 말해. 아마 이래 우리가 만든 것도 저 파마에 여신만 살아 간지 또 강에 뜨가리 비로 레디지 말해. 예수님의 제자 저 누구로 저 시안이 파비로 예수님 너가리 라이 파나 여슈디 นั่นแหละซ้อๆถ่าอยู่อิตรีละอนุตาอปองดุนี่ตัวชัยเตยมิวมาเปียงอยู่โยนามิกูมะกูดีโยนามิกูมะกูดีญินาฤสะคันชาจาอิญินาฤสะคันชาจาตรงเนี่ยสิทธิ์ก็อะคาตะมูโรดีตัตตะช่องลงตัวอยู่ในโลกพยาทิข ทาวรพยาธิปฏิญญ์ติตตาโลตะกองติตตาท่านโตยิปโรหิเลวีดาโลโกตะกองยิมิยินตินโนติเนียเปียงอยู่ไลยะจัมมิติตตาโรนิติโนสัจจาโกอตองนะทองชา၍ ไอ้กว่าเสียมีกว่าเสียไล่ยะโดนลั้นโกไล่ยะโดนลั้นโกที่มีเจ้ามีเจ้าติดตาเราอนี้โดติดตาเราอนี้โดมะชิมเวไล่ยะมีมะชิมเวไล่ยะมีอีลั้นโกอีลั้นโกตีนโนติตีนโนติตะคาญะมะไล่จะได้หูตะคาญะมะไล่จะได้หูลูกอปองลูกอาลูกอปองลูกอามาท้าจะอีมาท้าจะอีตะโกะเราที่ยกเสียมุญญีเนี่ยไปกองจิขึ้นมาสิ เออนี่มาชี้แก่คําว่าอิตรีลาหลูမျိုးတွေကိုအဲကုတ္တုကြီးကနေမောရှိအားဖြင့်ဘုရားကေထုတ်လာတယ်အခုကတိတော်ထားတဲ့ခန္ဓာကိုဝိညာဉ်ကြီးအခြေလေးဝိညာဉ်ကြီးအခြေလေးခေါ်ထုတ်လာတာအဲကုတ္တုကြီးကနေခေါ်ထုတ်လာတာလေဘုရားပဲဖြစ်တယ်လို့ခန္ဓာကြီးဆိုရဲကတိတော်ထားတဲ့ကြီးတွေကိုခေါ်သွင်းသွားတာလေဘုရားခင်ပဲဖြစ်တယ်ဟာလေလုယာဒါကြောင့်တိတ်ကိုအပင်ကြီးကနေရွေးလုတ်ကယ်တင်တာလေ ယေရှုခရစ်တော်ဘုရားပဲဖြစ်တယ်လို့လောကကြီးမှာတင်းကိုအောင်ပွဲခံတဲ့အသက်တာနဲ့ထားကျင်တာလေထားပါလေအဲ့ဒီယေရှုခရစ်တော်ဘုရားပဲဖြစ်တယ်ဟာလေလုယာအာမင်အဲ့တော့အခုအဲ့ဒီခန္ဓာကြီးကိုဝိညာဉ်ကြီးမှာဘုရားဘာပြောလဲဆိုလို့ရှိရင်မင်းတို့တွေတဲ့မနဲ့မှန်ကြရင်ခန္ဓာကြီးကိုဝင်တော့မယ်ထွက်လာတော့မှာပင်လယ်ကြီးကိုနှစ်ချမ်းခွဲပြီးခေါ်ထုတ်တယ်ချမ်းခွဲပြီးခေါ်ထုတ်တယ် ပြန်သွင်းတဲ့အခါကျတော့ခန္ဓာကြီးကိုသွင်းတဲ့အခါကျတော့ဒေါ်လာကြီးကိုနှစ်ချမ်းခွဲပြီးဘုရားပြန်သွင်းတယ်အာမင်အဲ့တော့ဒေါ်လာကြီးကိုမကုခင်မှာဘုရားဘာပြောလဲဆိုလို့ရှိရင်မင်းတို့နေရာပြောင်းပြီးလိုက်ရမယ်လို့ပြောတယ်ဟာလေလုယာဒီကနေ့ကမြို့သားတွေမင်းတို့နေရာပြောင်းတယ်ခန္ဓာကြီးရဲ့ဝင်ငင်နေရာပြောင်းတယ် change your position မင်းနေရာပြောင်းမင်းနေရာပြောင်းလို့ပြောတယ်အဲ့တော့ဘာကိုပြောင်းခိုင်းတာလဲဆိုတော့ကြည့်တဲ့အခါမှာ ပရိညာသစ်တာကိုရှေ့ပို့လိုက်တယ်ပရိညာသစ်တာကိုရှေ့ပို့လိုက်တယ်မင်းတို့ပရိညာသစ်တာနောက်ကနေလိုက်အဲ့လိုပြောတယ်အဲ့တော့ဣသရေလလူမျိုးတွေတိုးရဲမှာလာတဲ့တခြားလုံးမှာဣသရေလလူမျိုးတွေအလယ်မှာပရိညာသစ်တာရှိတယ်ဣသရေလ73မျိုးရှိတယ်ဣသရေလ73မျိုးရှိတယ်အဲဖယားက76မျိုးတိမှပြုတယ်တစ်မျိုးတိမှမပြုဘူးအဲ့ဒါကြောင့်ရှေ့မှာဣသရေလ6မျိုး နောက်မှာဣသရေလ6မျိုးအလယ်မှာလေဝိနဲ့ပရိညာသစ်တာရှိတယ်အဲ့တော့ဣသရေလလူမျိုးတွေအလယ်မှာပရိညာသစ်တာရှိတယ်အဲ့ဒီပရိညာသစ်တာရှိခြင်းရဲ့အတိတ်ကဖယားသခင်အတူရှိခြင်းဖြစ်တယ်ဟာလေလုယာအဲ့တော့ဒီနေ့ယုံကြည်သူဆိုတာဖယားတသက်ကိုတသက်နေတာမဟုတ်ဘူးအီမာနွေလအတူရှိတော်မူသောဖယားဖြစ်တယ်ဟာလေလုယာအာမင်အဲ့တော့ယုံကြည်သူဆိုတာဖယားအဝေးမှာနေပြီးတော့အိုးတို့ဟာဒီမှာမဟုတ်ဘူး ကျွတ်ရည်လို့လေ။အိုးကောင်းကင်ဘုရားရှိတော်မူသောဘုရားသခင်ဆိုတာကဘုရားဟိုးအဝေးကောင်းရုံကနေလား။ဟုတ်။ဆိုတော့အဲ့လိုပေါ့ဘုရားကတင့်ရဲ့အသက်တာထဲမှာကျွန်တော်တို့နဲ့အတူနေစဉ်အတူနေပြီးတော့အသက်ရှင်ပြီးတော့ဘုရားဖြစ်တယ်ဟာလေလုယာ။ပြီးတော့မှနားလေလို့ရှိတယ်ကျွန်တော်တို့ဟာဖယားနဲ့နီးလိုက်ဝေးလိုက်လည်းမဟုတ်ဘူး။နီးလိုက်ဝေးလိုက်လည်းမဟုတ်ဘူး။ ဆိုမကြာခဏလူတွေဟာအသက်တာထဲမှာငါတို့အခုသတော်ဖျားနဲ့ဝေးနေတယ်လို့ခံစားတယ်။ဒါလည်းခံစားတယ်။မကြာခဏ
ပြည်ရန်နေရာခရီးသွားကန်ဒီမှာတို့နဲ့အတူဖျားပါလာဖို့ဆိုပြီးတော့ဆူတောင်းခံကြတယ်ဟုတ်ဟိုညကောင်ကလာပြီးတော့ဆူတောင်းခံတယ်အိမ်မှာလာပြီးဆူတောင်းခံတယ်လူတွေရှိတယ်ဟုတ်ခရီးသွားကန်ဒီမှာကျလာဆူတောင်းခံတယ်တချို့လူလာပြောတယ်ဆရာကြီးကျမတို့ယူရီးယားအောင်လန်းသွားမလို့ဖျားခင်အတူပါရှိဖို့ဆူတောင်းပေးပါဦး ญาติเกตุบาชิโมสรเราจะเราสุตองไปไล่มาเว้ยพะยะตรุเนี่ยปาลามาลูลูบาลูลูฮะสรเสียญาติเกตุบาชิโมสรเราคิดมาญาติเกตุบาชิโมสุตองไปบ่าวสรเราบอกเลยขะมะยอมจิตุซอยิงพะยะขะมะเนี่ยดูชีวิตาขึ้นเราสุตองพี่รออะเอ้พะยะเกไล่ตัวบ่าวอ๋อดิตะมี้มายูเรียเอาล้างบ่าวไม่เปล่าเลยกูรอไล่บ่ไปบ่าวสรเราแท้พี่มาปาลามาบ่ ရှင်းပြတယ်မဟုတ်ဘူးခင်ဗျားနဲ့သူဘုရားရှိပြီးသားဒါပေမဲ့ဖယားအထူပါရှိဖို့မတောင်းပေးဘူးလို့ပြောတယ်ကျွန်တော်သမီးကြီးအခုအသက်20ရှိပြီအခုတက်ကိုတက်နေပြီပေါ့သူငါနှစ်သမီးလောက်မှာကျောင်းစနေတဲ့အခါကျောင်းသွားကနေတိုင်းကျွန်တော်တို့ဇနီးမောင်နှံတွေကျွန်တော်ရှိကျွန်တော်မရှိလို့ရှိလဲကျွန်တော်ဇနီးတွေကအမြဲတမ်းဆူတောင်းပေးတယ်မတောင်းပေးလဲဆိုတော့ ตมี้เนี่ยอุปาชีฤอุปาชีเลยสาพยาขึ้นโหลสกาลอกอยู่ล่ะอํานาญโหลไล่ตัวไล่ไปเอาจ้องเนาะตะเกยชุพยาอีตมี้เนี่ยอุปาชีฤสร้างชอกตัวมูบาสร้างชอกตัวมูบาสร้างสกาลอกอยู่ล่ะตะเกยโหลคลีไถ่ไถ่น่ะเตยอ่ะสร้างตะเกยชุพอมีไถ่ไถ่มูเลยเกยชุพยาคณะจั่วอีตมี้เนี่ยไม่ใส่กูเต็งหรอกมูบาเตยอ่ะสร้างแล้วก็สร้างสุตองไปเลยตะเกยชุพยาก็อีตมี้เนี่ยอุปาชีฤ အမီးကိုစောင့်သိတော်မူပါဆိုတာတကယ်တော့ဖယားကိုကြောင်းလိုက်သွားပြီခလေးတိုင်းတော့လည်းတော်ကလေးတိုင်းကလည်းအဲ့ဒါလည်းတော့တောင်းပေးနေတာနှစ်နှစ်လောက်ကြာတဲ့အခါကျတော့တကယ်ရှုကပြောတယ်စကားပြောတယ်ဆိုတော့ဟုတ်ဆိုသူလေးနဲ့နားလက်ကကြီးကဝေးတို့တို့တက်ပြီဟောကကြီးကရောကြောင်းထင်းတယ်ဆိုတော့အဲ့တော့ဒီနေ့ဒီကနေ့ဆိုတော့မကြာခင်လားဖယားအထူပါရှိဖို့မဟုတ်မိတ်ဆိုရင်တင်ဟာစစ်မှန်တဲ့ယုံကြည
ပြီးတော့တင့်စီကနေတစ်ဆက်ကမှမခွဲဘူးလို့ပြောတယ်ဟာလေလုယာအဲတော့ကျွန်တော်တို့ကဖယားနဲ့နီးလိုက်ဝေးလိုက်ဖြစ်နေတယ်လူတွေမဟုတ်ဘူးဖယားသက်ကကိုသက်ကမဟုတ်ဘူးဖယားအတူရှိတဲ့ယုံကြည်ဖြစ်တယ်အဲတော့ခဏတို့ကဣသရေလလူမျိုးတွေတောထဲမှာလာတဲ့တခြားလူမှာသူတို့အလယ်မှာဗြိတ်ရင်တစ်တာရှိနေတယ်ဆိုတာဖယားအတူရှိခြင်း အဲ့တော့ဘုရားကဣသရေလလူမျိုးတွေအဲ့ဒီပရိညာသစ်တာကိုရှင့်တင်လိုက်ပါလို့ပြောတယ်အဲ့ဒါဘာလို့ခိုင်းတာလဲဆိုတော့ဖယားအူဆောင်ခြင်းကိုဝန်ခံခိုင်းတာဖြစ်တယ်အာမင်အာမင်ရှင့်မှာဘာခံနေလဲဆိုတော့ယော်ဒန်မြစ်ခံနေတယ်ယော်ဒန်မြစ်ခံနေတယ်အဲ့တော့ဥလိုမရဘူးဖြစ်နေတယ်ဥလိုမရဘူးဖြစ်နေတယ်ဒါကြောင့်ဖယားအဲ့ဒီယော်ဒန်မြစ်ကိုမကူးခင်မှာပရိညာသစ်တာကိုရှင့်တင်လိုက်ပါတဲ
ဆရာမဘာတည်းလဲရွှေချမ်းရတည်းလဲဘာပေါ့ဆိုပြန်လဲလက်ပါရတော့ဆာလနဆက်တော့ငယ်တိထာဝရဘုရားဒီငါဤသုံးဖြစ်တော်မူပြီးအောင်လေဟိုလေးမို့သူ့တိုးလေအဲ့တော့မင်းစွေတိဖယားကိုထိမို့မဟုတ်ဘူးဖယားကတင့်ကိုထိမှာဖြစ်တယ်အာမင်ဒါပေမဲ့ကျွန်တော်ကြည့်တော့ကျွန်တော်တပည့်ဆိုတော့နောက်ကျွန်တော်အေးငါသမီးဆိုတာလဲချမ်းသာရစကလုံးမှမဒီနေ့ခရစ်ယာန်ဒီနေ့နည်းနည်းတော့ကြိုက်တယ်
ဒီနေ့ ခရင်ရဲ့ဘုရားဘုလိုတိုးတွေကိုဘုရားဘုလိုတိုးဖြစ်နေတယ်လေ။ညနေနေ။ဟုတ်။အဲ့တော့ပြောမယ်။ခုနဒီဆာလံ23ဒီကိုကြည့်တဲ့အခါဒါဝိဒ်ကအဲ့ဒီဆာလံရေးတဲ့အချိန်မှာခြတိတ်ပဲရှိသေးတယ်။ထပ်နေနေပဲ။တိုးထဲမှာတိုးချောင်းရင်းနဲ့အဲ့ဒီတိုးတွေကိုကြည့်ပြီးတော့မှအော်ဒီတိုးတွေကိုငါထိန်းတယ်လို့ငါ့ကိုဘုရားကဆောင်ထိန်းနေဆိုတာကိုမြင်ပြီးတော့မှ ဆာလံ23ဒီကိုကြီးတာအာမင်။ထာဝရဘုရားသည်나ဤတိုးတယ်။ပြောမယ်မေရွှေ။တင်တဲ့ကျွန်တော်ရဲ့အသက်တာကို24နာရီပတ်လုံးစက္ကန့်နဲ့အမျှစောင့်ထိန်းပေးတာဘုရားသခင်ဖြစ်တယ်အာမင်။လူဝထိန်းတာမဟုတ်ဘူးလူဝထိန်းတာမဟုတ်ဘူး။ဒီနေ့ခရစ်ယာန်တွေကတိုးတိန်ဆိုရင်တင်းဥစရာလို့ထင်တယ်။တိုးတိန်ဆိုရင်ခရစ်ယာန်တွေများကြီးကတင်းဥစရာဖြစ်တယ်။ကျွန်တော်တို့ကတိုးတိန်မရှိသေးဘူး။ ဟုတ်လားသခင်ရှုပဲသွားလေဟုတ်တော့တိုးရင်းရှိသေးဘူးဆိုတော့သူကဘာကိုပြောလဲဆိုတော့သူတို့မှာတင်းအောင်ဆရာမရှိသေးဘူးပြောမယ်မေရွှေတိုးတိန်ဆိုတာလူကိုပြောတာကဘုရားစာအရာကိုပြောတာဖြစ်တယ်အာမင်ဒါကြောင့်တင်းတို့မှာတင်းအောင်ဆရာမရှိသေးတာဖြစ်ကောင်းဖြစ်နိုင်တယ်တိုးရင်းကတော့တင်းတို့ရဲ့အမြဲတမ်းအမှုရှိတယ်ဟာလေလုယာအာမင် ကျွန်တော်တင်းအောင်ဆရာပဲညီမတို့လည်းတင်းအောင်ဆရာပဲကျွန်တော်တင်းတော်ရှိတယ်ကျွန်တော်ဘုရားကျောင်းမှာလာတဲ့အန်တီတယောက်လူပြောကျွန်တော်ဘုရားကျောင်းလာတဲ့အသက်ကြီးပိုင်းပေါ်တရားအပြီးလို့လူပြောအရွယ်၄ငါးရှိအဲ့ဒီပြည်ကကျွန်တော်ကြည့်နေတာဟောဆိုကျွန်တော်မြန်မာပြည်နေပင်ပန်းပြီးတော့ပြည်နဲ့ပင်သွားတယ်အပြင်ကိုခီးထွက်လိုက်ငါသာသွားလို့စားအောင်တော့ပြန်ဝါပြင်ပြန်သွားပါဘုရားကဘုရားပြန်ပိတ်လိုက်
ပေးတို့တော့ပေးတို့တော့မရိကပါကောင်းစားကြီးပြပါခဲ့တယ်ဟုတ်လားဟုတ်လားဆိုတော့လေကျွန်တော်စီကတည်းကအန်တီတယောက်ရှိတယ်ဟုတ်ကဲ့ဆရာဆရာကျွန်မရဲ့အိုးထင်းကြီးနော်ကျွန်တော်ကိုယ်တိုင်ကတည်းကဘဝကဒီအပြည့်ကျွန်တော်မထင်ပါဘူးခင်ဗျာထင်းလို့လည်းမရဘူးလွတ်နေတာဟုတ်ကဲ့ကျွန်တော်ပြောခဲ့တယ်ဆိုတော့ပြောမယ်ဆိုရင် ယုံကြည်သူဆိုတာလူလူချင်းထိုင်တဲ့လူပေါ့ဘူးတင်းကိုတန်ရှင်းမဝင်ရင်တော့ဘုရားအတွင်းထဲကနေထိန်းပေးတာဖြစ်တယ်အာမင်ကျွန်တော်တင်းအောင်ဆရာပဲကျွန်တော်ရဲ့အတင်းသူအတင်းသားမပြောနဲ့ကိုမွေးထားတဲ့ကလေးတွေတော့24နာရီပတ်လုံးမထိန်နိုင်ဘူးကြည့်အခုဆိုကျွန်တော်ခီးသွားနေတယ်ဟာအငယ်တစ်ယောက်ကဒီမှာအမေနဲ့ချောင်းတက်ကြတယ်အကြီးမလေးတစ်ယောက်ကအပြင်မှာတက်ကူတက်တယ် ဆိုတော့လည်းကျွန်တော်သူရှိဘူးသူတို့ကျော်လည်းမထိန်နိုင်ဘူးဒါပေမဲ့ဖယားကထိန်ပေးထားတယ်အာမင်ဒါကြောင့်ယုံကြည်သူဆိုတာလူလူချင်းထိန်တဲ့မျိုးပေါ့ဘူးဖယားကဆောက်ထိန်ပေးတဲ့မျိုးဖြစ်တယ်အဲ့လိုပြောလို့တင့်မှာတင်းဟုတ်ဆရာမလို့ဘူးလို့ပြောတာမဟုတ်ဘူးကျွန်တော်ကိုယ်တိုင်တင့်ဟုတ်ဆရာပဲဒါပေမဲ့ကျွန်တော်ကိုယ်လည်းဘယ်သူပါပဲထိန်နေဆိုရင်ဖယားကပဲထိန်တာဖြစ်တယ်ဒါကြောင့
ဒီမှာဝိညာဉ်တော်ခြင်းကိုပြီးတော့ထိမ့်မယ်ဆိုရင်တင်ဘာကိုပဲနားထောင်ချက်ဆရာမလို့တင်းကိုအတွင်းကတန်ရှင်းသောဝိညာဉ်တော်ဘုရားထိမ့်ပြီးနားထောင်ဖြစ်တယ်အာမင်ကျွန်တော်တို့ကမြန်မာလူငယ်ပြည့်စုံပြောင်းရေးသာသနာဆိုပြီးတော့ဘုရားရဲ့စေဝါရည်တည်တာဆိုရင်လူငယ်လူပြောင်းထောင်ပြီးတဲ့တင်တန်းကြောင့်ကျွန်တော်ထောက်ချက်မှာရှိတယ်ကျွန်တော်တို့နေရာလေးကနည်းနည်းလေးရွာလေးလိုပဲရွာလေးလိုပဲ ရွာလေးလိုပြောအများကြီးလော့စပီကာတယ်အများကြီးလူသေးလည်းလော့စပီကာပဲအလှလို့ရလည်းလော့စပီကာပဲလူရည်ရှင်ပြုနာတာဘာညာအကုန်လုံးအဲ့လော့စပီကာလူသေးလို့ရှိရင်အိမ်ရှိမှာလမ်းမမှာအလောင်းကိုထုတ်ထားတယ်မန္တထိုးတယ်တပတ်လုံးကောင်းကောင်းဖဲရွာရိုက်ကြတယ်အေးစီပဲတော့တော်တော်လေးလို့အဲ့လိုဖြစ်နေတာ တော့ကျွန်တော်ဒီလော့စပီကာလာကိုကျွန်တော်ကြောင်းကကလေးတွေအများကြီးလည်းပြန်ကြားနေရကျွန်တော်လည်းပြန်ကြားနေရအဲ့တော့ဒီကလေးတို့ရဲ့ဘုရားဘာသာဘုန်းကြီးတွေရဲ့တရားဟောကြတဲ့တို့ရဲ့လည်းကျွန်တော်ကြားနေရနော်ကြားနေရရင်တရားဟောကြတယ်လို့ကျွန်တော်အမြဲတမ်းကြားတယ်ဆိုအဲ့လိုကြားနေရတဲ့အတွက်ကျွန်တော်တို့ကသူ့နောက်ပါသွားလားလို့စဉ်းစားလိုက်တာမပါသွားဘူးကြားလို့ပါသွားခြင်းဆိုရင်နားထောင်တိုင်းကပါသွားခြင်
ไอ้ยาล่ะไปสั่งทิ้งไปนี่ล่ะဖြစ်တယ်အာမင်အဲ့တော့ခုနပြောတယ်ဣသလာလူမျိုးတွေအဲ့ဒီယောဒာမြစ်ကိုဖြတ်ပြီးတော့ဝင်မဲ့အချိန်မှာမလေးနေတိတာကိုရှေ့တင်လိုက်ပါတဲ့မင်းတို့နောက်ကလိုက်ကြပါနေရာပြောင်းလိုက်မင်းတို့နေရာပြောင်းပါအဲ့ဒါဖယားဥဆောင်ကြီးကိုဝင်ခံတော့အသက်တာဖြစ်တယ်ဟိုဘက်တစ်ဖက်ကမ်းမှာတက္ကမတို့မရောက်ဘူးသေးတဲ့နေနေရာအသက်ဖြစ်တယ်နေရာအသက်ဖြစ်တယ်ပ
ေတဲ့လူတွေရှိတယ်အဲ့ဒါတွေကိုယဉ်ဆိုင်ရမယ်ဆိုတာလည်းသူတို့သိထားတယ်သူသိထားတယ်ဒါပေမဲ့ဘုရားဘာမှအဲ့ဒါတွေတွေ့မပူနဲ့တဲ့မင်းတို့နေရာပြောင်းပြီးလိုက်မင်းတို့နေရာပြောင်းပြီးလိုက်အားလုံးအဆင်ပြေသွားပြီလို့ပြောတယ်အဲ့တော့ပြောချင်တာကတစ်ခါလေးမှသင်ဟာနေရာအစ်စ်ဒေသအစ်စ်ကိုရောက်လာတယ်သင်ရောက်လာတယ်ဒီဘာရီရင်ဆိုင်မှမသိဘူးဘာရီရင်ဆိုင်မှမသိဘူးဥပမာသင်တို့အမေရိကကိုရောက်လာကြတယ်ဟုတ်လားဆိုအမေရိကရောက်လာတဲ့အခါမှာတခါလေးအမေရိကလူတွေကသူတို့အယံရှိတယ်ကျွန်တော်အာရှသားတွေအခက်သေးသေးဟာလူမော့ကြီးရတဲ့မျိုးတွေရှိတယ်သူတို့စားတဲ့ဟာဘာဂါဆိုအချီးပဲဟုတ်လားမစားဟာမစားဘူးဟာဘယ်လိုစားရမလဲဟုတ်ရောကျွန်တော်အဲ့လိုမျိုးဟာဒီလိုလူတွေကြားထဲမှာမတို့ဘယ်လိုဟုတ်လားရင်ဆိုင်ရမယ်တော့ကျွန်တော်တို့ကြည့်တယ်တို့တခါတော့ကျွန်တော်ဟိုဘက်နေရာမှာပြုံးပါတော့ဟော American breakfast စားတဲ့ဆိုင်ပေါ်သွားတယ်ဟာ breakfast တော့ချရတာကြည့်တယ်ကောင်ဟာမင်း breakfast မဟုတ်ဘူးကငါဆိုတနေ့လုံးထိုင်စားနေလို့ရတယ်မကုန်ဘူးနော်ပါစင်ပြန်ဆွဲလာတာအများကြီးပဲကျွန်တော်ကြည့်တော့ဟာအဲ့ဆိုင်ထဲမှာတော့ပါရဲလာစားတဲ့လူတွေအကုန်လုံးကမလေး breakfast အေးစင်းစကားမျိုးနဲ့စားတာဒီပကံလေးကရှိတယ်လို့ဒီပကံကြီးကရှိတယ်လို့မထင်အောင်ဘုရားဆိုခဏနေကုန်သွားပြီကျွန်တော်ပါမနေစားပြီးတော့အကျံနေလို့နှမျောတာလည်းပြန်တည်လာရတယ်ငါနေ့လည်းဆက်စားလို့ရသေးတယ်နေ့လည်းကမင်းမချက်နေတာဆက်စားပဲဆိုတော့အဲ့တော့အဲ့လိုလူကြီးတွေကြားထဲမှာတစ်ခါမှကိုမရောက်ဘူးတဲ့နေရာဒေသအစ်စ်မှာတင်းရင်ဆဲပဲရတယ်အဲ့ဓာရီအားလုံးအတွက်တင်ပူစရာမလိုဘူးတင်းနေရာပြောင်းပြီးလိုက်ဖို့ပဲဒီနေ့ဖယားကတင်ကိုပြောနေတာမင်းနေရာပြောင်းတယ်ဆိုတာတခြားမဟုတ်ဘူးဖယားဦးဆောင်ခြင်းကိုတင်းအသက်တာထဲမှာဝန်ခံဖို့ဖြစ်တယ်ဟာလေလုယသခင်ယေရှုကလူတွေနဲ့တွေ့တဲ့အခါတိုင်းမှာစပြောတဲ့စကားရှိတယ်။အဲ့ဒါပါလဲဆိုတော့ငါနောက်ကိုလိုက်လို့ငါနောက်ကိုလိုက်လို့ follow me ငါနောက်ကိုလိုက်လို့ငါနောက်ကိုလိုက်ပါလို့ပြောတဲ့သဘောကတင့်အသက်တာကိုငါဥဆောင်တယ်။တယောက်ကအဲ့လားဆရာကျွန်တော်နဲ့လိုက်ခဲ့ကျွန်တော်ခေါ်သွားမယ်လို့ तू ကဥဆောင်သွားတာ။အဲ့ဒီဥဆောင်တဲ့သူခေါ်သွားတဲ့အဲ့မှာကျွန်တော်ကလိုက်သွားတာဖြစ်တယ်။အဲ့ဒီသဘောမျိုးပဲခရစ်တော်အသင်းကိုငါနောက်တို့လိုက်လို့ခေါ်ရင်တင့်အသက်တာကိုထိုးသခင်ယေရှုကဥဆောင်မှာဖြစ်တယ်။အဲ့တော့မိတ်ဆွေစဉ်းစားကြည့်တင့်ရဲ့ရှေ့ကနေပြီးတော့မှခရစ်တော်ကဥဆောင်ပြီးသွားတယ်ဆိုရင်ဘယ်အရာကတင့်ကိုစီးတားနိုင်မှာလဲ။အာမင်။ဘယ်အရာကတင့်ကိုအခက်အခဲဖြစ်အောင်လုပ်နိုင်မှာလဲ။ဘယ်အရာကတင့်ကိုခံရနိုင်မှာလဲ။ဘာဖြစ်လို့လဲဆိုတော့တင့်ရှေ့မှာသခင်ယေရှုခရစ်တော်ဥဆောင်ပြီးအသက်ရှင်သွားလို့ဖြစ်တယ်။ဟာလေလုယာ။အဲ့တော့ပြောမယ်တင်းမနဲ့ပါအတွက်တင်းပူစရာမလိုဘူးဖယားဥဆောင်ခြင်းကိုတင်းဝန်ခံဖို့ပဲဖြစ်တယ်တင်းရင်ဆိုင်ရတဲ့ပြဿနာတွေအတွက်တင်းပူစရာမလိုဘူးဖယားဥဆောင်ခြင်းကိုဒီကနေ့တင်းဝန်ခံဖို့ပဲဖြစ်တယ်တင်းရှေ့မှာပိတ်ဆို့နေတဲ့ယောဂန်ကြီးကိုအစိတားတဲ့တင်းပူစရာမလိုဘူးတင်းဖယားဥဆောင်ခြင်းကိုတင်းဝန်ခံပြီးအသက်ရှင်ဖို့ပဲဖြစ်တယ်ဟာလေလုယာအဲ့တော့အဲ့ဒီပရိညာတိတ္တာဆိုတဲ့ဖယားကဥဆောင်သွားရင်စီတားနေတဲ့ယော်ဒန်ပြည်နှချမ်းခွဲဖို့ဘုရားအာမခံတယ်။ဘိုးဘက်ဖက်ခံရတဲ့အခါမှာအောင်ဝဲတောင်းလို့တွေ့လဲဘုရားကပဲတောင်းဝင်ယူလိုက်။တင်းနဲ့ကျွန်တော်ဘာမှလုပ်စရာမလိုဘူး။အဲဒီဘုရားဥဆောင်ခြင်းထဲမှာဝေခံအသက်ရှင်ဖို့ပဲဖြစ်တယ်ဟာလေလုယာ။ကျမ်းစာထဲမှာကျွန်တော်တို့ကြားမှုတွေဂေါလိယနဲ့ဒါဝိဒ်တိုက်ကြတယ်။ဟုတ်တိုက်ကြတယ်။ဆိုတော့ပထမဆုံးကဂေါလိယကတစ်ချိန်တစ်ချိန်လုံးတောက်လျှောက်ရက်ပေါင်း40တိတိမနဲ့တစ်ချိန်ညက်နေတစ်ချိန်ဣသရေလလူတို့စိတ်ခေါ်နေတာစိတ်ခေါ်နေတာကျမ်းစာအရသူ့အရမောင်းက6တောင်နဲ့တစ်ထွာရှိတယ်လို့ပြောတယ်10ပေရှိတယ်ရက်က10ပေရှိတယ်အဲ့တော့ဒါဝိကဂေါလိယကိုတိုက်လိုက်တဲ့အခါမှာတိုက်လိုက်တဲ့အခါမှာဆိုတော့ဣသရေလလူမျိုးတွေကလည်းဂေါလိယစိန်ခေါ်နေရတရားမှလည်းထမတိုက်ရဘူးဆိုတော့သူလည်းတော်တော်စိတ်ကျက်နေကြတယ်။ကျမ်းစာတော့ဖတ်ရင်6ယွန်းပြီးတော့
เออดีเนี่ยติเนี่ยจนุกก็อ่าวเวคันเนี่ยทะคินเยชูสีมาชื่อนี่ล่ะဖြစ်တယ်ฮาเลลูยาแล้วพระยาก็ดีนี่ပြောเลยมิเนียเปล่าไหนเนี่ยเปล่าไหนติเนาะกันไว้ไหนอ่าวเวคันเนี่ยทะคินเยชูก็ติชื่อกันนี่อ่าวเวคันว่าเว้ยจรเราก็เอริคริสต์ตัวเองนอกกันนี่ပြီးတော့เฮ้ยเราเอานี่ดิเฮ้ยเราเอานี่ดิ
ဟေးကတော့အမေကြီးအောင်ပွဲခံပြီးလိုက်ဖို့ဖြစ်တယ်ဟာလေလုယရှေးကမသွားနဲ့ဂျော်ဒန်မြို့ကိုကျွန်တော်တို့မခွဲနိုင်ဘူးဒါပေမဲ့ဖယားကခွဲပေးနိုင်တယ်အာမင်ဒါကြောင့်အဲဒီဖယားရဲ့ဥဆောင်ခြင်းထဲမှာတင်တဲ့ကျွန်တော်သက်ရှိဖို့ဖြစ်တယ်ဖယားတင်တဲ့အထူးရှိပြီးပြီထိုဖယားရဲ့ဥဆောင်ခြင်းကိုဝန်ခံပြီးတော့သူနဲ့အတူ လောကကြီးထဲမှာကျွန်တော်တို့အောင်ပွဲခံဖို့အကျင့်စီတော်ရှိသားတော်ဖြစ်ရဖြစ်တယ်အာမင်အဲကြောင့်ဒီနေ့တင်ဒီယာပြောင်းပြီးလိုက်ပါတနည်းအားဖြင့်ဖယားဥဆောင်ခြင်းကိုဝန်ခံ၍အသက်ရှင်ဖို့ဖြစ်တယ်လို့နှုတ်ကပတ်တော်အဖြစ်ဝင်သားတို့ပါတယ်နှုတ်ကပတ်တော်သည်ကြားတော်သူအယောက်စီတိုင်းရဲ့ဝိညာဉ်ကြီးအတွက်ပေါင်းချီးနေမှာဖြစ်ပါစေအာမင်ခါလဲကျွန်တော်ပြောတော့ပါဦးနော်